ตูเลเดียวสิเลยอะกูเราตัวเนเนลูกจี้เล็กขึ้นล่ะยอดเหมล่ะแล้วสอนนี่เนี่ยตะเกวก็ไม่ใหญ่ผู้อ่ะไม่ใหญ่ผู้ผู้แกเนี่ยย้ายผู้ล่ะผู้แกตัวเราย้ายผู้แหละบาเลยนิดๆละมาเนี่ยเนเนตะคู่เพ็ดเมียวเลยดาวอาทิตย์อ่ะไรเดอร์กูต้านอยู่สมุซาช่วยผู้ล่ะโอ้นี่สมุซาเจอล่ะอีจากูมาหมดอ่ะဟုတ်နောက်ကနေကောက်ဖက်တာပြီနောက်ကနေကောက်ဖက်တာနောက်ကနေဖက်ပါဆက်ပါနောက်ကနေဖက်လိုက်နောက်ကနေတိုင်းဖက်လိုက်ဘုရားဘယ်လေတန်ကိုတန်ကိုလေးချက်လောက်ခပါတန်ကိုလေးချက်လောက်ဆွဲပြတိုင်းလေးဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဖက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 ်နဲ့တက်ကြကျင်နာကြည့်တဲ့သူမျက်လုံးတွေမြင်သူကတိုင်းလေးဆွဲချင်လေးမေဘဝငါချင်းမလားမုံချင်းပဲလာတယ်လာကိုကြာရင်ဖွဲ့လေမိနိုင်မှုကွယ်ကျွန်မကလေးလေးတွန့်တော့အောက်ောက်ကလေးလို့ကခဏောင်းကြည့်လေးဟုတ်တယ်ဟုတ်တယ်တက်ပလီစပင်ဆက်ဘာတော့တာလဲဘီယာလောက်ဝီစကီလားကျောင်းလာဆုံးအောက်ဟာတောင်ချက်ဟာတောင်ချက်ဒီတော့ယောက်ချားမလားခုချောက်ကြည့်လားဟုတ်ပါဘူးကဲပရိသတ်ကြီးသူဘယ်သူလဲဘယ်ဖြစ်တာလဲလုံးဝမမှန်ဘူးနော်လုံးဝမမှန်ဘူးလုံးဝဖြောက်တာလုံးဝလုံးဝအရန်တော်တယ်အရန်တော်လုံးဝကြည့်ရဲ့စုံတော့ကကြောင်းပြန်ဖြစ်သွားပြီကြောင်းပြန်ဖြစ်သွားပြီကြောင်းပြန်ဖြစ်သွားပြီလူရှောင်းလေးဝေးဝေးခြေလမ်းတွေဘလောက်တွတ်တွလိုက်လေပြေးလေရွှေခံရပါများလို့ငါကောင်းနေဖွေးနေအဒီခကြီးမှာတိတ်ချက်တဲ့ကောင်မလေးတဲ့ရှိတော့ရှိတယ်ရှာတယ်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 